ဆိုတော့ကျွန်တော်ဘာလို့ဆိုတော့အမှန်ဆိုရင်လို့ရှိရင်ကျွန်တော်အမေမွေးနေ့ပြီးမှကျွန်တော်ပြန်နေတာဗျာဒါပေမဲ့အခုဒီလိုကိုဗစ်ကြောင့်ဖြစ်သွားဆိုတော့တနည်းနဲ့တနည်းတစ်ဖက်ကနေပြီးတော့ကောင်းတယ်လို့ပြောအောင်ပါတော့ဟုတ်ကျွန်တော်ရွှေကျူမှာဖြစ်ခဲ့တာကတော့ရွှေကျူပါတာမပါတာတဲ့ကျွန်တော်သဘောကျတာဘာလဲဆိုတော့ရွှေကျူကတငယ်ချင်းနဲ့ပြလူနေရထိုင်ရဆိုပိုသဘောကျတယ်အဲ့ဒါကိုပို့ပြီးတော့အလေးပေးရပါတော့ရွှေကျူမပါတာမပါတာတပိုင်းမှာအဲ့တတော်တဲ့ allergy အရင်မကြည့်ဘူးကျွန်တော်အဲ့မှာဒီရွှေကျူကတငယ်ချင်းနဲ့တူတွေ့ခဲ့ရတယ်သူတို့နဲ့ခင်ခင်ရခဲ့ရတယ်ပြီးတော့သူတို့နဲ့တူတူပြောရပါအခုဒီလက်ဆက်ပေါင်းနေတော့မယ်သူတို့လည်းကျွန်တော်အရင်ချစ်တယ်အဲ့လိုမျိုးဆိုတော့အဲ့ဒီဟာတစ်ခုဆိုတော့အရင်သဘောကျတယ်ပေါ့နော်ဟုတ်ကူပြန်ဖို့ကျတော့အားဆိုတော့ဒီအခုကျတော့အချိန်နေတိကျမတိရသေးဘူးကျွန်တော်တခု online class ကနေပဲတင်ပြတယ်ဒီအဲ့ဒီကျွန်တော်တက်တဲ့ဈေးကြောင်းကလည်းဟိုကွန်လာပဲရှစ်လာပဲဒီပိတ်ထားရဲဆိုတော့အခုဒီတော့တရင်လည်းမချသေးပေါ့နော်အဲ့တော့ဘယ်စင်တော့ဒီဆက်ဖြစ်နေဦးမလဲလည်းမသိသေးဘူးဆိုတော့ဟုတ်ကျွန်တော်အခုဘလူးမင်းစင်းနေပြန်ဆိုတော့အဲ့ဒီအနည်းပညာလုပ်ငန်းကိုပဲကျွန်တော်လုပ်ရင်ကောင်းမလားဒါမှမဟုတ်ဒီကျွန်တော်ဒီဟိုမှာဟိုပဲပြန်သွားရင်ကောင်းမလားအဲ့လိုမျိုးဆိုစင်းကိုသွေးသွားဖြစ်နေတော့ဟိုတော့ပြန်သွားမှတေးကြတယ်ဟိုပြန်သွားပြီးလို့ရှိရင်ကျွန်တော်ကစဉ်းစားတယ်ဟိုပြန်သွားပြီးဟိုမှာရှင်းနေခွန်းလောက်တက်ပြီးလို့ရှိရင်ကျွန်တော်ဒီပြန်လာရခါကြလို့ရှိရင်အဲ့ဒီညာလို့ရှိရင်ဟိုကတင်မအလုပ်လုပ်လို့မလားတော့အမေနဲ့ပဲတူတူအနည်းပညာလုပ်ငန်းဆက်လုပ်မလားဆိုတော့အဲ့ဒီအချိန်ကျမှပဲသိရမှာဖြစ်တယ်အမေကကျတော့ကျွန်တော်တို့အရင် force တော့မပေးဘူးဒါပေမဲ့အမေကလုပ်စီချင်တာကဘာလဲဆိုတော့သူ့အနည်းပညာလုပ်ငန်းပေါ့နော်အမကတော့လုံးဝမလုပ်ဘူးပေါ့နော်အဲ့ကကျတော့အမေကတာသမီနှစ်ယောက်တည်းမှာတယောက်ကတော့သူကသူ့လုပ်လို့စီစဉ်နေပေါ့နော်မျိုးဆက်ပေါ့အဲ့လိုဖြစ်စီစဉ်နေဆိုတော့လုပ်စီစဉ်နေဒါပေမဲ့ကျွန်တော်ကလည်းအရင်တော့ကတော့ဒီအလုပ်ဘက်ကိုတိတ်တောက်ကြီးစိတ်မပါခဲ့ဘူးဟိုကျွန်တော်ဟိုဘက်အကြောင်းဘက်စာဘက်မှာမှအရင်စိတ်ပါခဲ့ရဆိုတော့ဒါပေမဲ့အခုဒီရွှေကျူကြတော့လေအမေကအတင်းတွန်းပို့လိုက်တော့ကျွန်တော်ရောက်သွားတော့လေတနေ့တစ်ချိန်နဲ့တော့ယောဂလေးကထပပွာလာပေါ့နော်အဲ့လိုမျိုးပုံစံလေးဖြစ်လာကြဟုတ်အခုပေါ့နော်ပြည်သက်ကြီးအခုအမေကိုချင်းနေလို့ချင်းနေလို့လည်းကျွန်တော်ကိုချစ်ပေးကြပါလို့အခုဒီတမကလည်းအများကြီးပေါ့နော်ကျွန်တော်တို့အားပေးကြပါလို့တကယ်လို့ကျွန်တော်အနည်းငယ်လုပ်ငန်းတော့တကယ်လို့အမေကတူဆက်ပြီးတော့တွဲရှောက်ဖြစ်ခဲ့မယ်ဆိုလို့ရှင်လည်းအားပေးကြပါလို့ဟုတ်